ဟုတ်ကဲ့ဗျာအခုဆိုရင်အဲ့ဒီခုနဆရာတို့ဆောရှိပဲဗျာဒီဘက်ကံပလဲဝင်ပေးတတ်ဒီဘက်ကကြောက်ထုပေါ့နော်ဟိုဘက်ကကျွန်တော်တို့ဖီလေးတို့ကတ်ဂရောတို့ဟုတ်အင်ဂျီစင်ရဆိုရင်သူတို့မကွေးပါတော့နော်မကွေးရောတယ်ပေါ့ဒီကရဲတော့ကျွန်တော်တို့ဟိုဘက်စကိုင်းရဲသူတို့ပြောတာမြုပ်တယ်ပေါ့30ကျော်မှာအချွေးချတာလည်းပြောတယ်ဗျာအဲရောတယ်ဒီခုလို့ကဟိုဆရာတို့ဝန်ကြီးအားလုံးကမြုပ်တယ်အချွေးချတာပြီးသားတယ်ဟုတ်လားဟုတ်တယ်ခင်ဗျာကျွန်တော်တို့ဒီရောဒေတာတစ်ခုလုံးပေါ့နော်ရောထဲမှာပါတာကထီလင်းမြို့နယ်ဟိုကံကောမြို့နယ်ဆောမြို့နယ်ဆိုပြီးဒီ၃မြို့နယ်ပါတယ်ဒီ၃မြို့နယ်လုံးမှာသူတို့ပြည်သူ့အချွေရေးတွေကိုတော့ဒီဆောင်ရွက်နေကြပါပြီဗျအင်ယူဂျီတို့ကတော့ဘယ်လိုအကူအညီတွေပါရလာသူတို့စီကအင်ယူဂျီစီကအကူအညီဆိုရပါတယ်ခင်ဗျကျွန်တော်တို့ဒီအင်ယူဂျီနဲ့အထူးသဖြင့်တော့ဒီလူမှုကယ်ဆယ်ရေးလုပ်ငန်းတွေမှာဆိုရင်သူတို့အနေနဲ့ကျွန်တော်တို့ဒေတာကိုဒါတို့တင်းယူရကနန်းလောက်ထိကူညီပံ့ပိုးထားတာတွေရှိပါတယ်ပြီးတော့ပညာရေးအတွက်လည်းဒီဟိုပညာရေးအတွက်ကတော့အကူအညီထောက်ပံ့နေပေးဖို့သူတို့စ조사နေတယ်လို့ပြောတယ်ပေါ့နော်အဲပြီးတော့ဒီကျွန်တော်တို့အမျိုးသမီးနဲ့ကလေးဒါကူညီဆောင်ရှောက်ရေးလေးမှာဆိုလည်းဒါတော်တော်များများပံ့ပိုးပေးထားတာတွေရှိတယ်တောင်းနေပါတယ်ဟိုဟာလားဘူလာတန်းလားဆယ်ပါတယ်ဖွင့်တယ်ကဲကျွန်တော်တို့စီမှာတော့ဒီ NUG ရဲ့လမ်းညွှန်တဲ့ဒီဗီဒီယိုဖိုင်ဒီနဲ့ပေါ့နော်ဒီမူလာတန်းအလေတန်းအထက်တန်းပေါ့နော်ရရတော့တော့ဟိုတရော်နဲ့တရော်တနေရနဲ့တနေရတော့မတူဘူးပေါ့ရရတော့တော့တင်နေပါလေအကျွန်တော်တို့ online လဲရှိမယ်ပြီးတော့ဒီအချို့နေရာတွေမှာလဲဒီဟိုအိမ်ဒီမှာ ground ကိုယ့်အကူလေ့လာလို့ရအောင်ပေါ့လေဩဟုတ်ဟုတ်အရှင်ပြေအောင်ပေါ့ဗျာနီလန်ရောမြို့မြို့တုံးရတော့ပေါ့ဒီတစ်ခုတည်းတုံးလို့တော့မရဘူးပေါ့လေဒီကာလမှာတော့ဟုတ်ကဲ့ဗျာဆိုအခုဟိုတော်တော်ဆိုပါပြီဆိုတော့ဆရာကြောက်ပြီဆရာအခုဒီမြတ်တဲ့ဝချွေးဘူးတော့အရင်ကဒီ online ထဲမှာဘယ်လိုပါလာလဲဟုတ်ကဲ့အဲ့ဒါအဲ့အကြောင်းလေးနဲ့ပြောပြပေးပါဦးဟုတ်ကဲ့ပါကျွန်တော်တော်လိုင်းထဲမှာဘယ်လိုပါလာလဲဆိုတော့ကျွန်တော်တို့ဒီဟိုကျွန်တော်ကဒီဆောမြို့နယ်ဟိုကြောက်ထုမြို့မှာဒီအပြင်စေကန်းထိုင်နေပေါ့နော်ကျွန်တော်ကသွားဆရာဝန်မှာဆိုတော့အဲတော်လိုင်းထဲမှာဘယ်လိုပါလဲဆိုတော့အနာသိမ့်တဲ့ချိန်မှာကျွန်တော်တို့ဆန္ဒတွေစပြတယ်အဲကျွန်တော်တို့မက်မက်မီမီပြောရရင်တော့ဒီ February 9ရက်နေ့မှာကျွန်တော်တို့ဒီကျွန်တော်တို့ကြောက်ထုမြို့မှာဆန္ဒတွေစပြတယ်အဲ့ဒီအချိန်ကစပြီးတော့ဒီကျွန်တော်တို့debate ကောင်းဆောင်အနေနဲ့ကျွန်တော်ကိုဒီ900ကကြီးထုတ်ခံရတယ်အဲထုတ်ခံရပြီးတော့မှကျွန်တော် February 14လောက်မှာကျွန်တော်တို့ဒီကျွန်တော်မျိုးကနေတခြားမျိုးကိုဟိုစွန့်ခွာရတယ်ပေါ့နော်ဒီ900ကကြီးနဲ့ဟိုတရားဒီဆွဲခံထားလို့ကျွန်တော်တို့ရှောင်တင်းရတယ်အဲ့ဒီအချိန်မှာကျွန်တော်တို့ debate ကောင်းဆောင်အနေနဲ့အလုပ်လုပ်ပြီးတော့ကျွန်တော်တို့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီ CDN တွေလောက်လာကြတယ်CDN ဒီအတွက်ကျွန်တော်ကဒီရန်မုံငွေရှာပေးတယ် CDN supporting team ပေါ့နော်အဲ့လိုတွေနဲ့ကျွန်တော်တို့က CDN အတွက်ရန်မုံငွေရှာပေးတယ်ဒီနောက်ပိုင်းမှာကျွန်တော်တို့ Mindet ပေါ့နော်ဒီ Mindet မှာဟိုကျွန်တော်တို့ဒီတကယ်တိုက်ပွဲကြီးကြီးတွေဖြစ်တဲ့အခါမှာ Mindet Servicehound တွေအတွက်ကျွန်တော်တို့ funding တွေရှာပြီးတော့မှဒီစာနယ်ရိတ်ခါတွေဟိုဒီ IDP တွေအတွက်ကျွန်တော်တို့ပို့ဆောင်ပေးတယ်အဲကျွန်တော်တို့ဒီတော်လန်ရေးအတွက်ဒီဟို Mindet ရဲ့တော်လန်ရေးကိုကျွန်တော်တို့အားဖြည့်ပေးခဲ့တယ်ဆိုနောက်ပိုင်းမှာတော့ကျွန်တော်တို့ဒီဟိုဘီဒူကာကွယ်ရေးတပ်ဖွဲ့တွေပေါ်လာတယ်။အဲ့ဒီအတွင်းမှာလည်းကျွန်တော်တို့ဘီဒူကာကွယ်ရေးတပ်ဖွဲ့တွေအတွက်ကျွန်တော်တို့ဒီလိုအပ်တဲ့ရန်မုံငွေရှာတဲ့အပိုင်းတွေပေါ့နော်။ကျွန်တော်ကတော့အထူးသဖြင့်တော့ဟိုမြေပြင်မှာထစ်ဆာရင်ဒီရန်မုံငွေရှာပေးတဲ့အပိုင်းမှာကျွန်တော်ပို့ပြီးတော့အလုပ်လုပ်ပေးခဲ့တယ်။အဲ့လိုလုပ်ပေးရင်းနဲ့မှာပဲခုနပြောတဲ့ဒီအုတ်ချွေးရေးလုပ်ငန်းစဉ်တွေလိုအပ်လာတဲ့နေရာမှာကျွန်တော်ကတော့လက်နဲ့ကင်နဲ့နီးလန်းနဲ့တော့ဟိုကျွန်တော်မတိုက်နိုင်ဘူးပေါ့နော်။ကျွန်တော်ဒီလမ်းကိုရွေးဖို့ကျွန်တော်ရဲ့ကြံ့မာရေးအနေထားရရောပေါ့နော်။ဒီလက်နဲ့ကင်နဲ့နီလန်းကိုကျွန်တော်အနေနဲ့အမှန်ဝင်နိုင်မှုဆိုပြီးတော့ကျွန်တော်ကဒီနိုင်ငံရေးနီလန်းအရာလုပ်တဲ့ဒီအုတ်ချွေးရေးကဏ္ဍမှာဟိုပါဝင်ဆောင်ရွက်ခဲ့တာပါဗျဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့အခုတော်တော်ဟိုဟာကျွန်တော်တို့အုတ်ချွေးရေးက6လကျွန်တော်တော်လန်ရေးကတနေ့နဲ့ကျော်လိုက်ပါနော်မနေ့ကပဲကျွန်တော်တို့ PDF အပတ်လည်ခန္ဓာတွေပါလို့တော့ကျွန်တော်တွေ့ရတယ်ဆိုတော့အခုတနေ့စာတနေ့တာဖြတ်သန်းမှုဘယ်လောက်ထိရှေ့ရောက်လာပြီလို့ဟိုမြင်လဲဗျအဲကျွန်တော်တို့ဒီဘလော့လောက်ရောက်လာပြီလဲဆိုရင်ကျွန်တော်တို့အတိုင်းအတာတစ်ခုတော့ဒီကြာချိန်နဲ့စာရင်ပေါ့လေကျွန်တော်တို့ဒီဟိုတော်လန်ရေးဒီ PDF ဆိုလို့တစ်နှစ်အတိုင်းအတာမှာတိုင်ရင်တက်ဖွဲ့တွေကိုဒါကျွန်တော်တို့တည်တဲ့လောက်ဆိုရာခနန်းရှိနေပြီပေါ့နော်ရာခနန်းရှိပြီပြီးတော့ဒီကြေးရွာအခြေပြုတဲ့ဒီ data အခြေပြုတဲ့ backup file တွေဆိုလဲဒီအများကြီးရှိနေပြီပြီးတော့ဒီ local ပေါ့နော် local PDF တွေဆိုလည်းအများကြီးရှိနေပြီလက်နဲ့တက်ဆိုင်မျိုးပိုင်းမှာလည်းသူအတိုင်းတန်နေသူတော့ကျွန်တော်တို့2မိနစ်စားခဲ့တဲ့ဒေါ်လာကြီးကနေအခုဆိုရင်တကယ်ကိုဟ
who bomb anybody send any tie of sorrow. Who Ludu got on a beach in it at where not needed, needed Lu, you, Georgia, Mabono, General, General Mabono, General Bugliga, Mimaro, D. Galan and Lopchella, Babibio, who told Aishi of Delu, General Yusavane. Abiro di Sumun and Miris Kaima Zuleta, Mune, Domiama Gube, Ucho Yeniari Le Penire. ဟုတ်ပညာရေးတွေလည်းပဲနေတယ်အကျမ်းမကြီးတွေလည်းအကျိုးစားပြီးလည်းပဲနေနိုင်တယ်ဟိုပြောရရင်တော့ဗျာဒေါ်လာရေးဆက်စားခြင်းကျွန်တော်တို့နှစ်လသုံးလလောက်ပဲကျွန်တော်တို့ဘက်ကတစ်ဖက်တက်အလိုဖိနေခံပြီးတော့ကြောက်ခဲ့ရတယ်ပေါ့နော်ဒီနောက်ပိုင်းဒေါ်လာရေးဟို6လပိုင်းလောက်ကစားပြီးဒေါ်လာရေးဖြစ်ပြီးတော့ဒီ6လနောက်ပိုင်းမှာဆိုရင်ကျွန်တော်တို့ဘက်ကဟိုအနည်းဆုံးတော့ဟိုကျွန်တော်တို့ကကြ
တော့ကျွန်တော်တို့ဘူးကြောက်ရမယ်အနေထားဟိုတကယ်စိုးမှုတဲ့နေရာတွေမှာသူဖြစ်လာပြီလားလို့တော့ကျွန်တော်တို့ဟိုပြောလို့ရတယ်ပေါ့နော်အဲ့တော့ဘာပဲပြောပြောအတိုင်းအတာတစ်ခုတော့ဟိုရှေ့ရောက်ပါတယ်အဲ့ကျွန်တော်တို့ပို့ပြီးတော့အားဆိုင်ရအောင်မှာပေါ့လေကျွန်တော်တို့လိုချင်တဲ့ဟိုပန်းနိုင်ရောက်ဖို့ကတော့လိုနေသေးတယ်ဆိုတော့ပန်းနိုင်မရောချင်းတော့ကျွန်တော်တို့ကဘာမှဟိုလျှော့လို့မရဘူးတတိဝရိယဘာမှလျှော့လို့မရဘူးကျွန်တော်တို့နိုင်ရတော့တခုတခဲအဲပါဝင်ရအောင်မှာပေါ့ဆိုတော့ဘာပဲပြောပြောအတိုင်းအတာတစ်ခုတော့ဒါရှေ့ရောက်တယ်လို့မြင်ပါတယ်ကျွန်တော်တော့ဟုတ်ကဲ့ဟုတ်ကဲ့ကတော့ဆိုပြဒီကုချုံနေတဲ့အဲ့တော့ဗောလေဒီလိုအခုအချွေးရေးတွေတော်တော်များချနေပြီနေရအထူးသဖြင့်စကိုင်းနဲ့မကွေးပေါ့နော်သူချင်းမှလည်းရှိတယ်နောက်တခြားဒေသတွေမှာလည်းအတိုးလာပဲသဘောရှိတော့ဗောဆိုတော့ဒီခုနရှေ့မှာတက်ခွဲဝင်တဲ့လူငယ်တွေပေါ့အထူးသဖြင့်နော်ကျွန်တော် PDF လူငယ်တွေနောက်အခုဒီဆန္ဒပြလာလဲကျွန်တော်တွေ့နေရတဲ့ရန်ကုန်ကနေပြီးတော့အညာရွာတွေအထိပေါ့နော်နောက်အပြင်ကကုကြီးတွေလည်းလူတွေရှိတယ်ဆိုတော့အလုံးပေါ့ခင်ဗျဒီကုချုံအမှားစကားဟုတ်ကဲ့ပါဟိုတိုက်တွင်းချက်ဟိုအထက်ပေါ့နော်ကျွန်တော်ဂုံပြူစကားပြောချင်တာပါဒီတော်လိုင်းကြီးမှာရှေ့တန်းကနေပြီးတော့ဟိုဘဝတွေအတ္တတွေဆွံပြီးတော့မှဒီတော်လိုင်းကြီးမှာတိုက်ခိုက်ပေးကြတဲ့ PDF ရဲဘော်တွေပြီးတော့ဒီမြို့ပြမှာမကြောက်ဒီပေါ့နော်ဒီတကယ့်ကိုဒုက္ခကြားထဲမှာအဲကြက်ကြက်တဲတဲကြားထဲမှာ the big ဒီနေ့စဉ်ထွက်ပေးပြီးတော့ဟိုလူတို့ကိုတော်လန်ရေးနဲ့ဟိုအလံဝေးမသွောင်းအောင်အမြဲတမ်းတတိပေးပြီးတော့မှဒီအာနာရှင်ဆက်အာနာရှင်စနစ်ကိုလက်မခံဘူးဆိုပြီးတော့တပိတ်ပြနေကြတဲ့ဒီလူငယ်တွေလူကြီးတွေပေါ့နော်အားလုံးကိုကျွန်တော်ကတော့ဟိုလေးစားဂုဏ်ယူပါတယ်လို့ဟိုပြောချင်တယ်အဲပြီးတော့ကျွန်တော်တို့လည်းဒီအဲဒီလိုရဲဘော်တွေ PDF ရဲဘော်တွေအတွက်ပြီးတော့ဒီလိုတပိတ်လုပ်နေတဲ့ရဲဘော်တွေအတွက်အဲဒီအားလုံးတွေပေါ့နော်ဒီတော်လန်ရေးကြီးမှာဘာပဲပြောပြောကျွန်တော်တို့ဒီလူတွေကတော့ဆုံးလဆန်စားပြီးတော့တကယ့်ကိုဆွန်းဆွန်းနမန်လုပ်နေကြတယ်သူတို့အတွက်ကိုကျွန်တော်တို့ကလည်းအကောင်းဆုံးဖြစ်အောင်ကြိုးစားနေပါတယ်ဒါကျွန်တော်တို့မြို့နယ်တွေမှာဆိုရင်ဒီပြည်သူ့အုပ်ချုပ်ရေးအပဖပြီးတော့မှဒီဒေတာချီပြပကဖ PDF အဲဒီသူကဏ္ဍနဲ့သူကျွန်တော်တို့လက်ပတ်အောင်ကြိုးစားနေပြီဒီ PDF ငွေကုန်ကဆိုရင်တော့ဗျာကျွန်တော်တို့ PDF တွေကပဲဟိုနေမြေမှာဒီအုပ်ချုပ်ရေးတွေမရှိတဲ့အချိန်မှာ PDF တွေကပဲဟိုတရားစီရင်ရေးတွေရောပြီးတော့ရရမှာဖြစ်လာတဲ့အမှုခင်းတွေရောဟိုသူတို့မှာဆယ်ရေးကိုလည်း PDF တရားဆယ်ရေးကိုလည်းတောင်းပန်ယူခဲ့ရတယ်ပြီးတော့ကျွန်တော်တို့ဒီနေမြေဆိုးမှုမှုကိစ္စတွေမှာလည်းတောင်းပန်ယူရတယ်ဟိုကိစ္စဝိစ္စမှန်တယ်များသူတို့ကအလုံးကိုမခုံးမထမ်းနေရတဲ့အနေအထားမှာကျွန်တော်တို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကသူတို့ရဲ့တောင်းပန်တွေကိုဒါပခုံးလွှဲပြီးတော့မှအုပ်ချုပ်ရေးတရားစီရင်ရေးဟိုလူထုရဲ့လူမှုဝန်ဆောင်မှုလုပ်ငန်းတွေကိုကျွန်တော်တို့အကောင်းဆုံးဒီလက်လွှဲယူပြီးတော့မှတာဝန်ထမ်းဆောင်နေပါတယ်အားလုံးရဲ့နောက်မှာကျွန်တော်တို့အနေနဲ့ပံ့ပိုးနိုင်ဖို့ကြိုးစားနေပါတယ်အဲ့တော့အားလုံးပဲဒါကျွန်တော်တို့ ਨੇ လက်တွဲပြီးတော့ဟိုရှစ်ဆက်ဒီဆက်အာနာရှင်နဲ့တကွအာနာရှင်စနစ်အမြင့်ပြတ်ဖို့ကျွန်တော်တို့လက်တွဲတော့ကြအောင်ပါလို့လဲအဲကျွန်တော်အနေနဲ့ဟိုညက်တာရက်ခံလို့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးအထူးတင်ပါတယ်ကျွန်တော်မကွေးတိုင်းဆော့မြို့နယ်ဦးချွေးမှုတော်တာကျေးဇူးတော်ကျေးဇူးတင်ပါတယ်